့မှာကျွန်တော်အောင်မြင်မှုရဲ့လှုပ်ဆောင်ခဲ့တဲ့အချက်တွေကိုမိနစ်30မိနစ်20အတွင်းထဲမှာမျှဝေသွားမှာအားပေးစကားအနေနဲ့ပြောမှာဖြစ်တဲ့ကြောင့်အာယုံစူးစိုက်ပြီးတော့တည်တည်ချာလေးနားထောင်ပေးသွားပေးလို့ရမလားခင်ဗျာโอเคပါအဲ့တော့ဒီနေ့မှာကျွန်တော်အပြင်ခန်းမှာရောက်ရှိနေကြတဲ့သူတွေရောဝေါ်ဘလော့ချ်မှာကြီးရှုနေတဲ့တော့မိသားစုများအားလုံးတကယ်နိုင်ငံတည်တရားကြီးရှုတဲ့သူအားလုံးတယောက်ချင်းစီကိုမင်္ဂလာပါလို့တုံ့ဆက်ပါတယ်ဒီနေ့မှာပထမဦးဆုံးဗန်ဘောယုံလာတဲ့သူတွေရှိလားခင်ဗျရှိလားဟမ်ရှိတယ်အဲ့တော့ကျွန်တော်ကိုဒီနေ့မသိတဲ့သူလည်းများစွာရှိလိမ့်မယ်အာတိတဲ့သူတွေလည်းရှိမယ်မတိတဲ့သူတွေလက်လေထောင်ပေးပါအောင်မတိတဲ့သူတွေဟိုးတော့မတိတဲ့သူတွေများစွာရှိပါတယ်အဲ့တော့ကျွန်တော်ရဲ့နာမည်ကတော့ရဲလင်းနိုင်လို့ခေါ်ပါတယ်ဆက်ဆက်မော်စီးပွားရေးနဲ့မိတ်ဆက်ပေးတဲ့ app line ကတော့လက်ရှိမှာဆိုရင်တလောက်ကိုထိုင်းပန်းကို8000ဘတ်ထက်ရရှိပိုင်ဆိုင်ထားတဲ့ပလဲရသူရှင်လီတာကြီးကိုနေသူရောက်ဝယ်ဖြစ်ပါတယ် app line အတွက်လက်ကုပ်တန်လေးချချင်ပါတယ်ခင်ဗျာကျွန်တော်ရဲ့ app line ကိုတကယ်ကျေးဇူးတင်ပါတယ်ကျွန်တော်ဒါဒီနေ့ဆက်ဆက်မော်စီးပွားရေးမှာတကယ်ကို app line မရှိခဲ့ဘူးဆိုရင်ဒီနေ့ကျွန်တော်ဆိုတာရှိလာမှာမဟုတ်ပါဘူး။တော့ app line ကိုအရင်ကျေးဇူးတင်တယ်။ပြီးလို့ရှိရင်တော့ကျွန်တော်ရဲ့အထက်ခေါင်းဆောင်ဖြစ်ပါတယ်။ခေါင်းဆောင်ဆိုတော့ဒီနေ့လက်ရှိမှာတလောက်ကို3သိန်းပန်းနဲ့ဒိုင်းမွန်မယမင်းပဲဖြစ်ပါတယ်။မယမင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ဆက်ဆက်မော်စီးပွားရေးမှာကျွန်တော်တို့အလုံးလုံးလာခဲ့တဲ့အချိန်မှာဆိုရင်တော့အကောင်းဆုံးလက်တွဲခေါ်လာပေးခဲ့တဲ့အထက်ခေါင်းဆောင်တယောက်ဖြစ်တယ်။ပြီးရင်တော့ကျွန်တော်တို့ဒီနေ့တကယ်ကိုမှလေးစားရတဲ့ကျွန်တော်ရဲ့နီးပြဖြစ်ပါတယ်တလောက်ကိုထိုင်းမန်းကို8သိန်းပဲရရှိထားတဲ့ Blue Diamond ရာသူရှင်မတ်ဆူလိုင်ဝင်းပဲဖြစ်ပါလေခင်ဗျမတ်ဆူလိုင်ဝင်းကိုလည်းကျွန်တော်ဒီနေရာကနေပြီးတော့ကျေးဇူးအများကြီးတင်ပါတယ်ကြားသည့်ဖြစ်စေဒီနေ့မကြားသည့်ဖြစ်စေဒီနေ့တကယ်ရင်တွေကလှလှရလေကျေးဇူးတင်တယ်မတ်ဆူလိုင်ဝင်းတာမရှိဘူးဆိုရင်ကျွန်တော်တို့ Success Small Company မှာကျွန်တော် Diamond ဆိုတာဖြစ်လာမှာမဟုတ်ဘူးအဲ့တော့မတ်ဆူလိုင်ဝင်းရဲ့လမ်းပြမှုတွေနဲ့အတူဒီနေ့စ조사လာခဲ့တာဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့ကျေးဇူးတင်ရမယ့်သူကတော့ company ပိုင်ရှင်တွေပဲဖြစ်ပါတယ်။ company ပိုင်ရှင်တစ်သိန်းတစ်ဦးဖြစ်တဲ့ဒေါက်တာဆက်သူနဲ့ CEO တို့လက်ခုပ်တန်သတ်သတ်ကြားချင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဒီနေ့ company ပိုင်ရှင်တာဒီလိုမျိုးကောင်းမွန်တဲ့ company စစ်မှန်တဲ့ company ကိုဒီကနေ့ရေးချယ်ထားခြင်းတည်ထောင်ထားပေးခြင်းမရှိဘူးဆိုရင်ကျွန်တော်တို့စ조사ခွင့်ရနိုင်ပါမလားခင်ဗျာ။မရနိုင်ဘူး။ဒါကြောင့်မို့ဒီနေ့ကျွန်တော်တို့တကယ်ကိုမှ company ပိုင်ရှင်အတွက်ကျေးဇူးတင်ရပါတယ်။ဒီနေ့လူတိုင်းမှာဘဝမှာဒီလို success မောဆိုတဲ့စီးပွားရေးကိုလာပြီးတွေ့တဲ့အချိန်မှာလူတိုင်းတို့အခွင့်အလမ်းခေါင်းဆိုတာကိုဒီနေ့မြင်တတ်ဖို့လိုပါတယ်အခွင့်အလမ်းဆိုတာကိုကသွားပြီးတော့မှရှာဖွေမှရတဲ့ຢာမျိုးမဟုတ်ဘူးဒီနေ့ခင်မှာကိုကိုလက်ပေးတဲ့သူတွေရှိတယ်ဆိုရင်လည်းရအောင်ယူတတ်ဖို့အတွက်လိုပါတယ်အဲ့တော့လူတိုင်းမှာကိုစီဘဝရဲ့အခက်ခဲအတွေ့အကြုံတွေကိုစီရှိကြမှာပဲဒီနေ့ကျွန်တော်ဒီနေ့စင်ပေါ်မှာလာပြီးရောက်နေတယ်ဆိုတာဟာကျွန်တော်ဘဝမှာအဆင်မပြေမှုတွေအများကြီးကိုကြော်ဖြတ်ခဲ့ပြီးတော့မှဒီနေ့ဒီစင်ပေါ်ကိုရောက်လာတာဖြစ်ပါတယ်။လွယ်လွယ်လေးရောက်လာတယ်လို့ထင်ပါပါလား။တေချာတော့ကလွယ်လွယ်လေးလို့ပဲထင်ရလိမ့်ပေမဲ့လွယ်လွယ်လေးတော့မဟုတ်ပါဘူး။ဘဝမှာဖြတ်တန်းခဲ့ရတဲ့ပုံစံတွေအများစွာရှိပါတယ်ခင်ဗျ။ကျွန်တော်ဆိုရင်အတန်းပညာ၄တန်းပဲနေခဲ့တဲ့သူတယောက်ဖြစ်ပါတယ်။ကျွန်တော်ရဲ့အမေကဘာတွေလုပ်လေလုပ်လဲဆိုရင်တော့မြန်မာနိုင်ငံမှာကျွန်တော်မအဖေမင်းရှိပါဘူး။ကျွန်တော်ရဲ့အမေကိုဝန်လေးလားလောက်တည်းကအဖေကအမေကိုပြစ်သွားတာဖြစ်ပါတယ်။ဒါမို့ကျွန်တော်မွေးကလေးကအဖေဆိုတာမမြင်ဘူးအဖေဆိုတာတခါမှမခေါ်ခဲ့ဘူးပါဘူး။ကျွန်တော်ရဲ့အမေကဒီနေ့မုတ်ဟင်ကရောင်းချွေးတယ်အခုလိုမျိုးအိမ်ရှိမှာဝါသေးလေးနဲ့ပဲအမေဒီမုတ်ဟင်ကရောင်းချွေးခဲ့တာဖြစ်ပါတယ်။အဲ့တော့ဘဝကဆင်းရဲတဲ့ဘဝကနေပြီးတော့မှကြီးပြင်းလာခဲ့တဲ့သူဖြစ်ပါတယ်။အဖေမရှိဘဲနဲ့အမေဟာကျွန်တော်ကိုရှာချွေးခဲ့တယ်ကျွန်တော်ကိုအတန်းပညာ၄တန်းထိကျောင်းထားပေးနိုင်ခဲ့တဲ့သူဖြစ်ပါတယ်ဒီထဲမှာအတန်းပညာကျွန်တော်လိုပဲ၄တန်းပဲနေခဲ့ရတဲ့သူတွေပါလားခင်ဗျပါပါတယ်အားမငယ်ပါနဲ့ကျွန်တော်တို့ဒီနေ့၄တန်းလောက်ပဲနေခဲ့ရတဲ့ထဲမှာကျွန်တော်ကိုယ်တိုင်အပါဝင်ပါပဲဘဝမှာကျောင်း၄တန်းပဲနေခဲ့ရတယ်ဆိုပြီးတော့မှဘဝမှာအများကြီးနဲ့မှကျောင်းဆက်တက်ရှင်တယ်ဘွဲ့ရပညာတတ်ဖြစ်ရှင်တယ်ဆိုပေမဲ့အမေကကျွန်တော်ကိုကျောင်းဆက်ထားပေးလို့မနိုင်တော့ဘူးဒါကြောင့်မို့ကျွန်တော်ဒီ၄တန်းလောက်နဲ့ပဲဘဝမှာနေခဲ့ရတာဖြစ်ပါတယ်ဒီလိုနဲ့ပဲကျွန်တော်ဟာမြန်မာနိုင်ငံမှာနေနေရင်းနဲ့မှအသက်ကျောင်း၄တန်းစာမင်းပွဲဖြည့်ပြီးတော့မှကျောင်းထွက်ပလိုက်ရတယ်။ကျောင်းဆက်မနေရတဲ့အချိန်မှာကျွန်တော်အသက်12နှစ်ပြည့်တဲ့အချိန်မှာမြန်မာနိုင်ငံမှာလည်းအလုပ်ကြမ်းတွေများစွာလုပ်ခဲ့တဲ့သူဖြစ်ပါတယ်။မြန်မာနိုင်ငံမှာဆိုရင်မီးတွေဖုတ်တဲ့အလုပ်တွေလုပ်တယ်။တောင်ပေါ်မှာထင်းနေတဲ့ရတယ်ခင်ဗျ။မီးတွေဖုတ်တဲ့အလုပ်တွေကိုလုပ်ပြီးတော့မှဘဝမှာအမေကိုအထူးကအကောင်းဆုံးပတ်စံပေးချင်တာပေါ့နော်။အမေကိုပေးချင်တဲ့အမေအတွက်ဆိုပြီးတော့မှဘာပဲလုပ်ရလုပ်ရဆိုပြီးတော့မှအမေအတွက်ပေါ့အမေအတွက်လှုပ်ပေးချင်တယ်ဆိုတဲ့စိတ်တစ်ခုနဲ့ခလေးဘဝအသက်12နှစ်အရွယ်တည်းကအလုံးလုံးခဲ့တဲ့သူဖြစ်ပါလေကျွန်တော်အသက်12နှစ်အရွယ်နဲ့အလုံးလုံးခဲ့တဲ့သူတွေပါလားခင်ဗျဒါ
တည်ကြပါတယ်အသက်12နှစ်ရွယ်နဲ့နော်တော်တော်များများလှုပ်တဲ့သူဆိုတာနည်းပါတယ်ဒါပေမဲ့ကျွန်တော်ဒီအသက်12နှစ်ပြည့်တဲ့ကအလုပ်လုပ်ခဲ့ပါတယ်အဲ့အသက်12နှစ်ကနေပြီးတော့မှကျွန်တော်အသက်14နှစ်တိတိနှစ်နှစ်ခလေးဘွားတယ်အလုပ်လုပ်ခဲ့တယ်မြန်မာနိုင်ငံမှာအဲ့လိုအလုပ်လုပ်ပြီးတော့မှအသက်14နှစ်ပြည့်တဲ့အချိန်မှာတေချာတစ်ခုကတော့မြန်မာနိုင်ငံမှာကျွန်တော်တို့အလုပ်လုပ်တဲ့အခါမှာဆိုရင်အဆင်ပြေတဲ့အရာတွေရှိနိုင်ပါမလားသမင်းစားဖို့လောက်ပဲရတယ်เนาะသမင်းစားဖို့လောက်ပဲရတယ်ကျွန်တော်တို့အဓိကဘဝချမ်းသာဖို့အတွက်တိုးတက်ပြောင်းလဲနိုင်ဖို့အတွက်ဆိုတာမြန်မာနိုင်ငံမှာအလုပ်ကင်ခွင့်လန်းတွေအရင်ရှားခဲ့ပါတယ်လွန်ခဲ့တဲ့2012လောက်ဖြစ်ပါတယ်2012ကျွန်တော်အသက်14နှစ်ပြည့်တဲ့အချိန်မှာကျွန်တော်ရဲ့အမအဆက်တွင်နဲ့ကျွန်တော်ထိုင်းနိုင်ငံကိုတက်လာခဲ့တာဖြစ်ပါတယ်ထိုင်းနိုင်ငံကိုဘာလလုတ်တည်းလို့မင်းရီမန်းချက်တွေကမိဘအတွက်ပဲမိဘအတွက်လာခဲ့တာအဓိကအရေးကြီးဆုံးဘာတွက်လာလဲလို့မင်းကျွန်တော်တို့တွက်အဓိကကငွေမရှိလို့တက်လာကြတယ်ဟုတ်လားခင်ဗျာပတ်စံမရှိလို့တက်လာကြတယ်ပတ်စံရှိလာပါမလားနိုင်ငံသားကိုငကိုတွေကချမ်းသာနေတဲ့သူဆိုရင်လာပါမလားမလာဘူးကျွန်တော်လည်းလာမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်ပတ်စံတစ်ခုတည်းနဲ့ဒီနေ့မြင်မြန်ဆန်ဆန်စ조사မယ်ကိုယ့်ရဲ့နိုင်ငံထက်နိုင်ငံသားမှာအလုတ်တွက်လို့ရင်ပတ်စံပို့ရမယ်ဆိုတဲ့စိတ်နဲ့ယုံကြည်စိတ်တစ်ခုနဲ့မိဘနဲ့အမေနဲ့မခွဲချင်ပေမဲ့လည်းရအောင်ခွဲပြီးတော့မှထိုင်းနိုင်ငံကိုလာခဲ့တယ်ထိုင်းနိုင်ငံကိုလာတဲ့အချိန်မှာကျွန်တော်လှုပ်တဲ့အလုပ်ကပုံထဲမှာတွေ့တဲ့ပုံစံအတိုင်းမျိုးပဲလောဘချမ်းမှာလောဘချစ်တဲ့အလုပ်ကိုလုပ်ပါတယ်လောဘချစ်မှုတဲ့သူတွေပါလားခင်ဗျပါလားလောဘချစ်တဲ့သူတွေပါလားခင်ဗျပင်ပန်းလားနော်ညမိုးချုပ်ပိုင်းနော်မှောင်နေပြီးမီးကောင်းနဲ့တညလုံးလိုက်သွားရတယ်အရန်ပင်ပန်းနဲ့ခင်ဗျလောဘချမ်းမှာလှုပ်တဲ့အချိန်တွေဆိုလဲအရန်ပင်ပန်းနဲ့မိုးရွာတဲ့ရက်တွေပတ်စံမရတဲ့ရက်တွေမှာအများကြီးပဲခင်ဗျဒီနေ့နေစာလာကစားလှုပ်တာတော့မှနေ့တိုင်းပတ်စံရရသေးတယ်လောဘချံလှုပ်ဟာနေ့တိုင်းပတ်စံမရအောင်နေပူရင်တော့မှ3ရက်တရက်နားရတယ်နေ့တိုင်းလောဘပင်တစ်ထီးတည်းမပေးချစ်ဘူးအဲ့တော့အလုပ်တွေလှုပ်ပါတယ်ဒီလိုနဲ့ပဲ၄နှစ်ထက်ကြာသွားတယ်ခင်ဗျကျွန်တော်တို့ပြောင်းလဲတိုးတက်မှုဆိုတာလုံးဝမရှိခဲ့ဘူးခင်ဗျမရှိခဲ့ဘူးအဲ့တော့၄နှစ်ထက်ကြာသွားတဲ့အချိန်မှာပဲဒီနေ့ထပ်ပြီးတော့မှဘဝကိုထိုင်းနိုင်ငံမှာအသက်18နှစ်ပြည့်သွားတယ်အသက်14နှစ်ကနေပြီးတော့ပြောင်းလဲချင်တဲ့စိတ်တွေတော့ရှိတယ်အဲ့တော့ဘာတွေလုပ်ရမလဲဆိုပြီးတော့မှအမေကိုလှမ်းပြီးတော့သွားတယ်မြန်မာနိုင်ငံပြန်သွားတယ်အမေကိုသွားပြီးတော့မှတပ်ပြန်ပြောတယ်ကျွန်တော်အမအိမ်နဲ့အတူတူမနေနိုင်ဘူးပေါ့နော်ကျွန်တော်အလုပ်တစ်ခုပြောင်းမယ်ဆိုပြီးတော့မှကျွန်တော်အမေကိုခွင့်တောင်းပြီးတော့မှနောက်ထပ်ကျွန်တော်ရေခဲစက်မှာထပ်ပြီးတော့မှအလုပ်တွေလာပြီးလုပ်တယ်ခင်ဗျရေခဲစက်မှာအလုပ်လုပ်တဲ့အချိန်မှာဆိုရင်ကျွန်တော်တို့တကယ်ကိုမှအဆင်ပြေတယ်လို့ထင်ရတယ်ခင်ဗျလောဘချမ်းမှာလောက်တာထက်အစင်ပုံမပြည့်ဘူးလားပြည့်တယ်အရင်ကမှပြည့်တယ်လို့ထင်ရတယ်ရေခဲချမ်းမှာဆိုရင်ကျွန်တော်အလုပ်လည်းလုပ်တဲ့အချိန်မှာဆိုရင်တော့တနေ့ကိုစစဝင်ချင်းမှာ300ရတယ်နေ့တိုင်းပတ်စံရတဲ့အချိန်မှာအလုပ်အစင်ပြည့်လို့ထင်ရပေမဲ့တဖြည်းဖြည်းနဲ့တစ်နှစ်ကြာလာတာ၄နှစ်ထက်ကြာသွားတယ်ရေခဲဆက်မှာလဲရေခဲဆက်မှာလှုပ်ဖူးတဲ့သူတွေပါလားခင်ဗျာဒီထဲမှာရေခဲဆက်ဟာနော်တတ်တာလားပင်ပန်းလားတေးကြတော့နေ့စားလို့ဟာဘယ်လုံးမဆိုတတ်တာလဲလို့ဆိုတာရှိပါမလားဘယ်လောက်ကိုပဲလှုပ်လှုပ်တက်တာတဲ့လှုပ်ဆိုတာမရှိပါဘူးဒီစားလုံးမှာရေခဲစက်မှာလဲပင်ပန်းနေခင်ဗျ24နိုင်အလုပ်ဝင်ပြီးဆိုတဲ့ရေခဲအိတ်တွေမနေရတာတက်တာတယ်ဆိုတာမရှိဘူးလှုပ်ရတယ်ရေခဲစက်တွေမှာလဲအလုပ်တွေကိုကြိုးကြိုးစားစားလှုပ်တယ်ကျွန်တော်ရဲ့လက်တွေဆိုရင်ရေခဲစားတာဆိုရင်အဝတ်တောင်မလျှော်နိုင်ဘူးအလောက်ထိတောင်ဖြစ်တယ်အဲ့တော့ဘဝမှာပြန်ပြီးတော့စဉ်းစားတာကဒီနေ့ငါဟာထိုင်းနိုင်ငံမှာ10နှစ်ကြာသွားပြီအသက်လည်းအသက်20ကျော်လာပြီ14နှစ်တည်းလာတာ10နှစ်ကြာသွားပြီဘာဖြစ်လို့ဒီနေ့ကိုလိုချင်တဲ့နေရာကိုမရောက်သေးတာလဲမိဘနဲ့အတူတူဘာဖြစ်လို့ပြန်မနေလို့မရသေးတာလဲမိဘကိုဘာကြောင့်ပတ်စံမများမပေးနိုင်သေးတာလဲဘာကြောင့်မိဘကိုအိမ်ကောင်းနဲ့မထားနိုင်သေးတာလဲဆိုတော့အသွေးတွေအများကြီးဝင်လာတယ်အဲ့ဒီအချိန်မှာဒီနေ့ကိုလုံးနေတဲ့ရေခဲစက်မှာလုံးနေတဲ့အလုပ်တွေပေါ်မှာပြန်ပြီးတော့မှပြန်သုံးတက်မိတယ်ပြန်သုံးတက်မိတဲ့အချိန်မှာရေခဲစက်ပိုင်ရှင်ကသူကပတ်စံကိုတွေထပ်ပူရတယ်ဟုတ်လားခင်ဗျအလုံးလောက်ရတာကိုကပို့လောက်ရတယ်ဟုတ်လားကိုကပို့လောက်ရပြီပတ်စံပို့ရတာသူရောကပို့ရတယ်အဲ့ဒီအချိန်မှာကျွန်တော်သိလိုက်တာဟေ့ငါဟာဒီနေ့သူများခိုင်းတဲ့အလုပ်တွေမှာပဲငါလုံးနေတည်းဝေးငါဘလို့ပဲပို့ပြီးတော့調査ဘလောက်ပဲပို့ပြီးတော့အားဆိုင်ပတ်စံပို့ရမယ်ဆိုတာလုံးဝမဖြစ်နိုင်ဘူးသူတို့တတ်မှတ်ထားတဲ့တနေ့ကို400ဆိုရင်400ပဲရမယ်ဟုတ်လားခင်ဗျပို့ပြီးတော့調査ပြလို့တနေ့ကိုဒီ900ပို့ပေးမလားခင်ဗျမပေးဘူးအဲ့တော့調査တဲ့အခါမှာတလောက်ကိုပတ်စံရတော့ရတယ်ဒါပေမဲ့ဘဝပြောင်းလဲတိုးတက်မှုဆိုတော့လုံးဝမဖြစ်နိုင်ဘူးကျွန်တော်တို့က300ရတယ်ဟုတ်လားအိမ်ဟန်းကားတွေပေးရမယ်
ဟုတ်လားမိဘတွေပို့ရမယ်အခုဆိုရင်အခုကာလဆိုပါစကာလလဲစာအုပ်ဘိုးတွေပတ်စပို့စာအုပ်တွေလုံးတဲ့အချိန်စာအုပ်ဘိုးတွေကမပေးရဘူးလားပေးရတယ်အဲ့တော့အလုပ်တွေလုပ်နေတာပဲဒါမဲ့အလုပ်နားလိုက်တာနဲ့ဝင်ငွေရလဲရက်တယ်အဲ့ဒီအချိန်မှာကျွန်တော်ကအခွင့်အလမ်းကောင်းနေရှာတယ်ကျွန်တော်စီးပွားရေးတစ်ခုစတင်ဖို့အတွက်လမ်းစားတွေမြင်လာတယ်စီးပွားရေးတစ်ခုပြန်လုပ်မယ်မြန်မာနိုင်ငံသားပြန်ရင်တော့စီးပွားရေးပြန်လုပ်မယ်ဆိုပြီးတော့မှစိတ်ထဲမှာအများကြီးကိုကိုကိုတွေးခေါ်ထားတယ်စီးပွားရေးလုပ်မယ်ဆိုတဲ့အတွေးတွေရှိထားတယ်ဒီအချိန်မှာပဲကျွန်တော်တို့အရန်ကန်ကောင်းတာကကျွန်တော်တွေးခေါ်နေတဲ့အချိန်မှာပဲကျွန်တော်တို့အွန်လိုင်းပေါ်ကနေပြီးတော့မှစီးပွားရေးဆိုတဲ့အခွင့်အလမ်းကိုလာပြီးတော့မှတွေးရှိခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ဟာစီးပွားရေးဆိုတဲ့အခွင့်အလမ်းဆိုတဲ့ညမှာကမ္ဘာပေါ်မှာစီးပွားရေးတွေအများကြီးမရှိဘူးလား။အများကြီးရှိတယ်။ကမ္ဘာပေါ်မှာစီးပွားရေးတွေမှာလူတွေမမြင်နိုင်တဲ့စီးပွားရေးတွေလည်းရှိလို့မြင်နိုင်တဲ့စီးပွားရေးတွေလည်းရှိတယ်။အဲ့တော့ကျွန်တော်တို့လာပြီးတော့မှအွန်လိုင်းပေါ်ကနေပြီးတော့မှဆက်ဆက်မော်ဆိုတဲ့အခွင့်အလမ်းကိုကျွန်တော်ရဲ့ Appline Messenger ကနေပြီးတော့စာလေးပို့လာတယ်။ဒီနေ့ကျွန်တော်တို့ပဲ Messenger ကနေတွေးခဲ့တဲ့ Appline နဲ့သူတွေရှိလားရှိပါတယ်ရှိတယ်เนาะအပြင်မှာမိတ်ဆက်တဲ့သူလည်းရှိတယ်ကျွန်တော် Appline မိတ်ဆက်တဲ့အချိန်က Appline ကဘန်ကောက်မှာကျွန်တော်ကကျွန်းဖော်မှာရှိနေတာရေခဲစက်မှာအဝေးကြီးပါ online ပေါ်ကနေပြီးတော့မှတွေးတာအဲ့ဒီအချိန်မှာကျွန်တော်ဘဝရဲ့ပိတ်နေတဲ့တကားကိုကိုကိုတိုင်ဖွေးထုတ်ဖို့လိုတယ်အခွင့်အလမ်းကိုတွေးပြီးကျွန်တော်ဒီနေ့ဆဆမောဆိုတဲ့အခွင့်အလမ်းကိုလာပြီးတွေ့တယ်။ဒါပေမဲ့ကျွန်တော်တို့ကမယူဘူးဆိုရင်ရပါမလား။မရပါဘူး။ဟုတ်လား။မယူဘူးဆိုရင်တော့ကျွန်တော်လုံးဝရမှာမဟုတ်ဘူး။ဒါကြောင့်မို့ကျွန်တော်ဟာဒီနေ့အခွင့်အလမ်းကိုတွေ့တဲ့အချိန်မှာတခါတည်းရအောင်ယူပါတယ်။ယူတဲ့အချိန်မှာဆိုကျွန်တော်တို့စတင်တဲ့အချိန်တော့ဆိုရင်ဒီလိုမျိုး line စိမ်းကလူမှာစီးပွားရေးစတင်တာဖြစ်တယ်။အခုလို Telegram မဟုတ်ဘူး။ဒီထဲမှာကျွန်တော်ရဲ့ဓာတ်ပုံလေးကိုတွေ့အောင်ရှာပါ။ဒီသားပါပဲနော်။တွေ့တော့တွေ့ရမှာမဟုတ်တော့ဘူး။သေပါပြီ။line စိမ်းထဲမှာတော့ဒါကျွန်တော်တို့စပြီးတော့မှနားထောင်တော့ဆိုရင်ဒီမှာကျွန်တော်ရဲ့ဓာတ်ပုံမှာဒီမှာဆိုရင်မဆုလိုင်ဝင်နော်မဆူလိုင်ဝင်ရဲ့ဓာတ်ပုံပါနော်အဲ့ဒါပုံလေးတော့အများကြီးပဲရှိပါတယ်ကျွန်တော်စတင်တဲ့အချိန်တုန်းကဆိုရင်လိုင်းစိမ်းမှာပါအကုလုံးဒါဒိုင်းမွန်ကိုနေလင်းဆိုးတို့မယူရလွင်တို့နော်ကိုတတ်နိုင်ဦးတို့အကုန်လုံးမယံမင်းအားလုံးမှစုပေါင်းပြီးတော့မှတကလူပဲရှိသေးတယ်အဲ့တုန်းကအဲ့ချိန်တုန်းကနော်မဆူလိုင်ဝင်ရဲ့နဝတ်တစ်ခုလုံးမှလီစတက်လိုင်းစိမ်းမှာတကလူပဲရှိသေးတဲ့အချိန်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တူတူဒီနေ့စားတင်ပြီးတော့မှလေးလာပါတယ်ဒီနေ့အောင်မြင်သူတွေများစွာရှိတဲ့ဒီလိုမျိုးတင်တန်းကလူထဲမှာကျွန်တော်ဝင်ရောက်နားထောင်ရတဲ့အချိန်မှာကျွန်တော်တို့အခွင့်အလမ်းတွေအများကြီးပဲမြင်ရတယ်ခင်ဗျဘလို့အခွင့်အလမ်းဆိုတော့အောင်မြင်သူတွေများစွာရှိတဲ့နေရာတစ်ခုဖြစ်တယ်အဲ့ဒီအချိန်မှာကျွန်တော်ခေါင်းဆောင်တွေအကုန်လုံးအားကြားတယ်ခင်ဗျနော်ကိုနေလင်းစိုးတို့မယံမင်းတို့မခင်မိုးမိုးတို့မယူရလွင်တို့ကိုတတ်နိုင်ဦးတို့အကုန်လုံးကိုကျွန်တော်အားကြားတယ်သူတို့တွေဝင်ငွေတွေရာသူတွေရရှိထားတယ်ကျွန်တော်ရဲ့ Appline ပါဝင်ဒီနေ့ဝင်ငွေတွေများစွာရရှိတာတွေ့ပြီးမဆုလိုက်ဝင်ကိုတိုင်အဲ့ဒီအချိန်မှာတလောက်ကိုထိုင်းဘတ်ငွေ9000ဘတ်ဆိုတဲ့ platinum ရာသူကိုရရှိထားတဲ့သူတယောက်ဖြစ်တယ်။အဲ့တော့အဆိုကျွန်တော်ဟာဒီနေ့ဟေးမဆုလိုက်ဝင်လို့မျိုး main ကလေးတယောက်တောင်မှတလောက်ကို9000ဘတ်ရနေတယ်ဆိုရင်ဒီနေ့ငါရေခဲဆက်မှာဒီလောက်ပင်ပန်းတာငါဒီလောက်တွေပဲတသက်လုံးလုံးမလားကိုပြန်မေးတယ်။ကိုပြန်မေးတယ်ငါဒီလောက်ပဲတန်တလားကိုပြန်မေးတယ်ခင်ဗျ။အဓိကကိုပြန်မေးတတ်ဖို့လိုတယ်အဲ့ဒီအချိန်မှာဟေးဒီနေ့သူကမိန်ကလေးတယောက်ဖြစ်ပြီးဒီစီးပွားရေးကိုသူလုံးနေတဲ့အချိန်မှာဒီနေ့သူတလားကို9000ပဲရတယ်ဆိုရင်ငါလည်းဒီလုံးကိုလုံးမရမယ်ဆိုတဲ့အတွေးတွေအများကြီးဝင်လာတယ်။ဒါကြောင့်မို့ကျွန်တော်ဒီစီးပွားရေးစတင်လှုပ်ဆောင်တော့မယ်ဆိုတဲ့တညလုံးကျွန်တော်ဒီစတက်ကလူးမှာစပြီးနားထောင်တဲ့အချိန်မှာအဲ့လိုတောင်မပြောဘူးကိုယ့်ရဲ့အခွင့်အလမ်းကိုကိုမြင်လာတယ်။မြင်လာတဲ့အချိန်မှာပဲကျွန်တော်တို့အမြန်ဆုံးအသင်းဝင်ပါတယ် Appline နဲ့အတူ Online ပေါ်နေအသင်းဝင်တယ်အသင်းဝင်ပြီးတော့ရှိဆက်ဆက်ပေါ်မှာမလုပ်ရမလဲခင်ဗျခက်ခဲလားနော်ခက်ခဲလို့တွေးတဲ့သူတွေအများကြီးရှိပါတယ်မိတ်ဆွေတို့ဒီနေ့ပြောင်းလဲမှုတိုင်းမှာအခက်ခဲဆိုတာရှိတယ်နော်အဲ့ဒီအခက်ခဲတိုင်းမှာလိုအပ်ချက်ဆိုတာရှိတယ်လိုအပ်ချက်ကဆိုတာစီးပွားရေးခွင့်လှမ်းပဲကျွန်တော်တို့တသက်လုံးမှာကိုယ့်ရဲ့မိဘတွေဗဇက်ကထွက်ဘူးလားစီးပွားရေးဆိုတဲ့ဇကာမထွက်ဘူးနော်အလုံးလုံးဖို့ပဲတင်ပေးတာမှန်လားစီးပွားရေးလုံးဖို့ဘယ်မိဘတင်ပေးဘူးလဲဒီထိုင်းနိုင်ငံကိုလာတဲ့သူတွေအများကြီးကိုယ့်ရဲ့မိဘတွေကိုယ့်ကိုစီးပွားရေးလုံးပါလို့တင်ပေးဘူးတာရှိလားမရှိဘူးအခုခေတ်လူငယ်တွေမေးကြည့်စီးပွားရေးဆိုတာဘာလဲဆိုရင်ပြန်ဖြေလို့မတတ်ဘူးမိတ်ဆွေတို့အဲ့ဒါဟာဘာလဲကျွန်တော်တို့ရဲ့ကြီးပြင်းလာတဲ့ပုံစံတွေဟာကိုယ့်ရဲ့တွင်တည်ဆုံးမမှုကိုကြီးပြင်းလာတဲ့နေသားတစ်ခုမှာစီးပွားရေးဆိုတဲ့အခွင့်အလမ်းဆိုတာမသိဘူးဒါကြောင့်မို့ဒီနေ့စီးပွားရေးဆိုတဲ့အခွင့်အလမ်းကိုကျွန်တော်တို့စတင်တဲ့အချိန်မှာတော့အခက်ခဲတော့ရှိမှာပဲအရင်ကြီးတော့လိုအပ်မှာပဲကိုမမလုပ်ဘူးတဲ့အလုံးဟုတ်တယ်ဟုတ်လားကိုမမလုပ်ဘူးတာကိုမမတွေ့ဘူးတာကိုမစတင်ပြီးတော့အချိန်မှာမတွေ့ဘူးဒါပေမဲ့ကျွန်တော်ဒီနေ့ဆက်ဆက်မောမှာ
အဲ့စကတ်တွေပိတ်တယ်ဆိုတာကိုကုံတယ်လို့မတွေးပါဘူး။ဘာကြောင့်လဲဆိုရင်ကျွန်တော်ဒီစီးပွားရေးအတွေးခေါ်ခေါင်းရှိနေတာဖြစ်တဲ့အတွက်ကြောင့်မို့လို့စီးပွားရေးဆိုတဲ့အလုပ်တဲ့အချိန်မှာယဉ်နီမြုပ်နယ်ရမယ်ဆိုတဲ့တဘောကိုကောင်းကောင်းနားလည်တာဖြစ်တဲ့အတွက်ကြောင့်အသင်းဝင်ပြီးတာနဲ့နှစ်ရက်ပဲကြာတယ်။အဲ့စကတ်တွေရှယ်ယာဝင်ကြီးစားနဲ့စူးစမ်းခဲ့တဲ့သူတယောက်ဖြစ်ပါတယ်မိတ်ဆွေတို့ရင်။ပြေးကြပါလေ။ဒီနေ့ကျွန်တော်တို့ဒီအဲ့စကတ်တွေပိတ်တဲ့ဟာကျွန်တော်တို့အတွက်ตามันนี่สาต้วยขอนะต้วยหินเนเนเลอะม้าเลโลต้วยมั้ยဟုတ်တယ်ဟုတ်လားဒါပေမဲ့စီးပွားရေးต้วยขอนะကြည့်မယ်ဆိုရင်ပတ်စံတပေါင်းခွဲဟာဘယ်နေရာမှာမှဘာမှလုံးလုံးမရအောင်မြန်မာနိုင်ငံပြန်သွားဆိုင်ကယ်ဝယ်လို့ရလားမရဘူးဟုတ်လားအဲ့တော့ဒီနေ့ကျွန်တော်တို့ပတ်စံတပေါင်းခွဲလောက်နဲ့စီးပွားရေးအကြီးစားဆိုတာကိုတွင်းမြင်တတ်ဖို့လိုပါတယ်ဒီနေ့ခေတ်ကာလမှာလူတွေဟာစီးပွားရေးဆိုတဲ့အနေအထားတစ်ခုမှာတေးချာချာစီးပွားရေးအတွေးခေါ်တာတွေးတက်မယ်ဆိုရင်ပတ်စံတပေါင်းခွဲဟာမုတ်ဖို့လောက်ပဲရှိတယ်စီးပွားရေးလုပ်ဖို့အတွက်တခြားဆက်ဆက်မောမလာတပေါင်းခွဲများတယ်ဆိုတခြားဘယ်နေရာမှာစီးပွားရေးတလုံးလုံးရတော့မယ်ကျွန်တော်တို့ရနိုင်ပါမလားမရနိုင်ဘူးအဲ့တော့ဒီနေ့ကျွန်တော်ဆိုရင်ဒါနှစ်ရက်တွင်ထဲမှာပဲ executive ရှယ်ယာဝင်အကြီးစား online ပေါ်ကနေပိတ်ခဲ့တာအခုလို့ရုံးအောင်လာတာမဟုတ်ဘူး upline ကိုပတ်စံတစ်ခါတည်းလွှဲထည့်လိုက်တာဘန်တွေကပတ်စံပစ္စည်းတွေပြန်ရမယ်တော့မထင်တော့ဒါပေမဲ့ပစ္စည်းလည်းပြန်ရတယ်လေဟုတ်တယ်ဟုတ်လားမတန်ဘူးလားတကယ်တန်ပါတယ်ဒီစီးပွားရေးမှာအဲ့လိုနဲ့ကျွန်တော်ဟာအခုလို့တမင်းကတွေနေမိတ်ဆွေတို့လာတယ်လို့မျိုးပဲတင်တန်းကလူတွေထဲမှာသူများတကာကြီးဓာတ်ပုံရိုက်ပို့တယ်ရိုက်ပို့တယ်ရိုက်ပို့တယ်ရိုက်ပို့ပြီလားအခုကျွန်တော်တို့ကလည်းအဲ့လို upline တွေအဖွဲ့စည်းအားလူတွေရိုက်ပို့တော့တမင်းကတွေနေဟာကျွန်တော်လည်းဒီနေ့ရုံမျိုးကိုလာချင်တယ်ကျွန်တော်ဒီနေ့အဝေးမှာမနေချင်ဘူးကျွန်တော်နေတာအဝေးကြီးမှာဆိုတော့လာချင်းတယ်ဒါကြောင့်မို့ကျွန်တော်ဒီနေ့အများကြီးစူးစမ်းပြီးတော့ဘန်ကောင်းမျိုးကိုပြောင်းမယ်ဆိုပြီးဆုံးဖြတ်ချက်ချခဲ့တာဘန်ကောင်းမျိုးကိုငါပြောင်းမရမယ်ဒီနေ့ငါဒီစီးပွားရေးလှုပ်ချင်တာနေစားလို့လှုပ်ချင်တာမဟုတ်ဘူးဒါကြောင့်မို့ကျွန်တော်ဒီနေ့ဘန်ကောင်းမျိုးကိုပြောင်းဖို့အတွက် upline နဲ့တိုင်ပင်နဲ့မယံမင်းနဲ့တိုင်ပင်နဲ့ဘန်ကောင်းမျိုးမှာကျွန်တော်ဒီနေ့အလုပ်တွေလာလုပ်မယ်ပေါ့ဒီနေ့ရုံးသားမှာဒီလိုတနင်္ဂနွေနေ့ရုံးကိုအပတ်တိုင်းလာချင်တယ်တနင်္ဂနွေနေ့မှာကျွန်တော်ဟာကိုပိုင်စီးပွားရေးဆိုတာကိုရုံးမှာလက်တွေ့ကြကြလှုပ်ချင်တယ်ဘလို့လှုပ်ရမှာလဲဘလို့ကြီးစ조사မှာဆိုသိချင်တယ်ဒါကြောင့်မို့ကျွန်တော်ဘန်ကောင်းမျိုးကိုကျွန်ဖော်မျိုးကနေပြီးပြောင်းလာခဲ့တယ်ပြောင်းလာတဲ့အချိန်မှာဆိုရင်တော့ဒီနေ့ဒါဟာကျွန်တော်ပထမအဦးဆုံးဒီဘန်မော်ရုံးကိုရောက်တဲ့ပုံဖြစ်ပါတယ်ခင်ဗျာနော်အခုလည်းတော့မတူဘူးနော်အရင်တော့ပဲပိန်လေးပါဒါပထမဦးဆုံးကျွန်တော်ဗန်မိုးယုံကိုရောက်လာတာဖြစ်ပါတယ်ဒါတော့ခဏပြောရတဲ့မယမင်းဖြစ်ပါတယ်အဲလုံးဆို900သူပဲရှိသေးတယ်ဒီမှာဆိုကျွန်တော် upline ပါဒါတော့ကျွန်တော်ရဲ့ G1 အဲ့တော့ပုံတွေတော့အများကြီးရှိပါတယ်ဒါပေမဲ့ပုံကတော့ဖုန်းထဲမှာဖုန်းကတစ်လုံးပြီးလုံးပြောင်းတဲ့အခါမှာဒီပုံလေးပဲကြံနေတာဖြစ်တယ်အခုချိန်မှာအဲ့တော့ဒီနေ့ဒါယုံကိုပထမဦးဆုံးဒီဗန်မိုးယုံကိုစရောက်တဲ့နေ့ကရိုက်ထားတဲ့ဓာတ်ပုံဖြစ်ပါတယ်ဒီနေ့မိတ်ဆွေတို့ဒီနေ့မှာပထမအုံဆုံးရောက်လာတဲ့သူတွေပါတယ်နော်ခနာလက်လေးထောင်ထားတာရိုက်သွားပါမိမိတို့ဒီနေ့ဓာတ်ပုံလေးတွေရိုက်သွားပါဘာကြောင့်မို့လို့ဆိုတော့မိမိတို့အောင်မြင်လာတဲ့တနေ့ကြလို့ရှိပြန်ပြီးတော့မှကိုပြန်ကြည့်လို့ရအောင်လို့ဖြစ်ပါတယ်ကျွန်တော်ဒီနေ့စဉ်းစားကြည့်ပါမိတ်ဆွေတို့ဒီနေ့ဗန်ကောင်းမျိုးကိုကျွန်တော်လာတယ်ဆိုတာနေ့စာလုံးလုံးဖို့လာတာမဟုတ်ဘူးကျွန်တော်ရေခဲစက်မှာတလကိုတနေ့400နောက်ဆုံးကျွန်တော်အလုပ်ထွက်တဲ့အချိန်ထိရတာ2019ကအနည်းဆုံး OD နဲ့ပါနဲ့ဆိုတလောက်ကိုတပေါင်းခွဲပတ်ဝန်းကျင်လောက်ရတယ်။ဒါပေမဲ့ကျွန်တော်ဘန်ကောက်မြို့ကိုပြောင်းလာတာဆိုရင်တနေ့ကမှ325ဘက်ပဲရတယ်အလုတ်လည်းလောက်တာ။ဘစ်တာဖနက်ယုံမှာဖလန်းဆောင်ပါလေ။ဖလန်းဆောင်လာသူတွေပါလားစမဲတန်းကားတွေ။တိလိုက်မယ်နော်။အာအေးဘစ်တာဖနက်ယုံမှာကျွန်တော်လည်းလောက်တာဆိုရင်တနေ့ကမှ325ဘက်ပဲ။တလောက်လလုံးမှာတနေ့ကတွေနေနားတယ်ဆိုရင်တလောက်မှာဆိုရင်ဘလောက်လုံးလုံးရရှိမှာ26ရပဲရှိတယ်ဟုတ်ရနော်။26ရမှာကျွန်တော်ဒီနေ့တလလုံးလုံးမှာပတ်စံဘယ်လောက်ရမလဲ8450ပဲရတယ်မိတ်ဆွေတို့မိတ်ဆွေတို့ဒီနေ့မိတ်ဆွေတို့ဆိုရင်လဲမလားတလကို1000ခွဲပတ်ဝန်းကျင်လောက်ရတဲ့အလုပ်ကနေ8450ဘက်ပဲရတဲ့အလုပ်ကိုလဲမလားခမလဲနိုင်လားပြောတာပဲမလဲဘူးမလဲဘူးဘာကြောင့်မို့မလဲတာလဲလက်ရှိရနေတဲ့ဝင်ငွေပေါ်မှာပဲတည်နေတယ်လို့ကျွန်တော်ဘာကြောင့်လဲတယ်လဲကျွန်တော်ရဲ့ရေချင်ကတနေ့ကို400နဲ့မတန်ဘူးဆိုတာကိုသိလို့တိထပ်ပို့ပြီးရှာလို့ရစွာသိလို့ဒီနေ့ဒီဝင်ဝင်ကိုမကြည့်ဘူးမကြည့်ဘူးလက်ရှိရနေတာကိုမကြည့်ဘူးကျွန်တော်ရဲ့အနာဂတ်မှာတလောက်ကိုဘလောက်တိရမယ်ဆိုတဲ့ success မော်ရဲ့ဈေးကွက်ပလန်ကိုရွေးရုံကြည်ကြည်နဲ့လာခဲ့တာအဲ့တော့ဟာကျွန်တော်ကိုအဲ့လိုယုံကြည်အောင်အမြဲတမ်းပြောတဲ့ဂလူတန်းမှာအမြဲတမ်းပြောပြပေးတဲ့မဆုလိုင်ဝင်းကိုကျေးဇူးအများကြီးတင်ပါတယ်အခုဒီအင်းကြီးဆိုတာတော့လုပ်ငန်းအားနေဆက်ဆက်မော်ယုံညနေပဲလာတာအဲ့ဒါ
ဆက်ယုံကဝုတ်တဲ့အင်ဂျင်နဲ့ယုံကိုရောက်လာတာအိန္ဒိယစာတာပင်နေမဆုလိုင်ဝင်ကိုတိုင်ယုံမှာအပိစကားပြောမယ်ဆိုတော့လာခဲ့တာဖြစ်ပါတယ်အဲ့ဒါအိဆက်ကတိပဲရာသူမရသေးဘူးနော်ဒီတဲ့ပုံတရားဟာလဲအိဆက်ကတိပဲတင်အဲ့တော့ကျွန်တော်ဒီနေ့လဲလာခဲ့တဲ့ဆိုတာ success more စီးပွားရေးကိုလှုပ်ဖို့အတွက်လာခဲ့တာလှုပ်တယ်ဒါကြောင့်မို့ကျွန်တော်သင်တန်းနေဆိုလဲသင်ယူတယ်မပြတ်ဘူးကျွန်တော် apply ကျွန်တော်ကိုသင်တန်းတက်ပါလို့တိုက်တွန်းစရာမလိုဘူးကျွန်တော်ဒီနေ့ကုမ္ပဏီကဆင်ပါတဲ့ဒက်ဆက်ဆက်ပွဲသင်တန်းတွေကျွန်တော်တက်တယ်သင်ယူတယ်ဒီလိုတနင်္ဂနွေနေ့လဲကျွန်တော်ပြောင်းလာကြတယ်ကတနင်္ဂနွေနေ့ဆိုရင် apply ခေါ်စရာမလိုဘူးရုံးဆိုရင်အစိုးရရောက်လာပြီးတနင်္ဂနွေနေ့ဆိုဒီလိုမျိုးရုံးမှာကျွန်တော်တို့ခေတ္တကဒီလိုမျိုးရုံးမှာဒီလိုသင်တန်းတွေမရှိဘူးမြန်မာလူမျိုးတွေတင်တန်းလောက်ခွင့်မရသေးဘူး။ဘာမှလုပ်လဲဟာဝါဟိုမှာဓာတ်ပုံတွေရှိတဲ့နေရာမှာလေအိုင်ရှဲစာအုပ်လေးကင်ပြီးတော့ပဲကုမ္ပဏီပစ္စည်းဈေးကွက်ကိုရှင်းပြရတာ။အခုလိုစင်ပေါ်မှာဒီလိုမျိုးစင်ပေါ်မှာမြန်မာလူမျိုးတွေ listed လောက်ခွင့်မရသေးဘူး။ဘာကြောင့်လဲမြန်မာလူမျိုးအထက်ခေါင်းဆောင်တွေဒိုင်းမွန်မဖြစ်သေးလို့အေတော်ဝ။အဲ့တော့ဒီနေ့စူးစမ်းခဲ့ပါတယ်။ကျွန်တော်ဘာကြောင့်လဲလဲဆက်ဆက်မောဆိုတဲ့စီးပွားရေးကိုယုံကြည်လို့ကျွန်တော်စူးစမ်းလာတာဆိုရင်တော့3လနဲ့8ရက်မှာပဲကျွန်တော်ဘရောင်းဆိုတဲ့အရာသူရရှိခဲ့တာဖြစ်ပါတယ်เนาะ3လနဲ့8ရက်မှာဘရောင်းရာသူရရှိခဲ့ပါတယ်ဘရောင်းရာသူရရှိတဲ့အချိန်မှာကျွန်တော်ရဲ့ website ထဲမှာဝင်တဲ့ပတ်စံဟာဆိုရင်တပေါင်းကွဲပတ်ဖြစ်နေပါပြီမိတ်ဆွေတို့ရင်ကျွန်တော်ရာသူမရခင်တဲ့ပတ်စံတွေကြိုပြီးတော့ဝင်ပါတယ်ရာသူမရခင်တဲ့ပတ်စံတွေရအောင်စူးစမ်းခဲ့တာဖြစ်ပါတယ်အဲ့တော့ရာသူရတဲ့လမှာဆိုရင်တော့ကျွန်တော်ရဲ့ website မှာဆိုရင်ပတ်စံဟာတပေါင်းကွဲပြည့်နေပါပြီအဲ့တော့သုံးလအတွင်းထဲမှာရတာနော်အိတ်ဆက်ကလေးပိတ်တာမကြည်ဘူးလားကြည်ပါပြစ်စီလည်းပြန်မရဘူးလားအိတ်ဆက်ကလေးပိတ်တော့ကရတယ်ဒါပေမဲ့ကျွန်တော်တို့ဒီနေ့ဗရောင်းရသူရခဲ့တယ်ဗရောင်းရသူရလာခဲ့တဲ့အချိန်မှာစူးစမ်းတယ်ကျွန်တော်ဒီနေ့သင်တန်းတွေလည်းကျွန်တော်သင်ယူတယ်နောက်ထပ်ခန်းပွဲတို့ဖိုင်ပွဲတို့ကျွန်တော်သင်ယူတယ်ခင်ဗျအဲ့လိုသင်ယူနေရင်းထဲမှာကျွန်တော်တို့ဒီနေ့ success မော်စီးပွားရေးမှာသင်ယူနေရင်းနဲ့မှကျွန်တော်တို့စူးစမ်းမယ်ရီမန်းချက်တွေနဲ့အပြည့်အဝလုပ်မယ်ဆိုတဲ့အချိန်မှာလူတိုင်းအရန်ကိုမှကြောက်တဲ့ဒီလိုမျိုးယောဂခုပိယောဂဆိုတာမရှိလာဘူးလားရှိလာတယ်နော်2020မှာကျွန်တော်ရာသူရတာဆိုရင်2019 12လပိုင်းမှာရတယ်ဒါပေမဲ့တလပိုင်း2လပိုင်း3လပိုင်း4လပိုင်းမှာအလုံးယုံနေမပိတ်ဘူးလားကျွန်တော်လည်းအလုံးပြုတ်ခဲ့တယ်ခင်ဗျကျွန်တော်လည်းအလုံးပြုတ်ခဲ့တယ်ကိုဗစ်ဖြစ်တဲ့အချိန်မှာအဲ့လိုလုံးပြုတ်တဲ့အချိန်မှာကျွန်တော်တို့အတွက်လူတွေတချို့သူတွေမြန်မာနိုင်ငံမပြောင်းဘူးလားမြန်မာနိုင်ငံပြောင်းသွားတဲ့သူတွေအများကြီးရှိတယ်နော်ဟုတ်လားဟုတ်လားမြန်မာနိုင်ငံပြောင်းသွားသူတွေရှိလားတချို့တွေမြန်မာနိုင်ငံအပြီးပြောင်းသွားတယ်တချို့ဆိုရင်ဒီနေ့ပြောင်းသွားပြီးတော့မှမြောက်ဝတီမှာလေလမ်းပိတ်ပြီးတော့မှအခက်အခဲဖြစ်တဲ့သူတွေမရှိဘူးလားရှိတယ်အများကြီးပဲရှိတယ်ဒါပေမဲ့အဲ့လိုအများကြီးရှိတဲ့အချိန်တောင်မှဒီနေ့ကျွန်တော်တို့အလုံးပြုတ်တဲ့အချိန်မှာဘာကြောင့်ဒီနေ့ဆက်ဆက်သမုတ်ကိုယုံကြည်လဲဆိုရင်ကျွန်တော်တို့တကယ်ကိုမှအဓိကအရန်ကိုမှလေးစားရတဲ့အာဇနတ်ပဲဖြစ်ပါတယ်အဲ့ဒီအချိန်မှာအခု live ဆိုဆွေးထားတဲ့ World of Home Project ကို online ပေါ်မှာလုပ်လို့ရအောင်စပြီးတော့မဆုလိုက်ဝင်တဲ့သေချာနီးပြပြီးတော့အကောင်းဆုံးအနစ်နာခံပြီးတော့ World of Home Project ကိုတည်ထောင်ပေးခဲ့တဲ့အာဇနတ်တပ်ဖွဲ့ပတ်သက်တဲ့အတွက်လက်ခုပ်တန်လေးကြားချင်ပါတယ်ခင်ဗျာတကယ်ပါအာဇနတ်တာဒီနေ့ဒီ World of Project ကိုမတည်ထောင်ဘူးဆိုရင်ဒီနေ့ online ပေါ်လူတွေသင်ယူခွင့်ရမလားခင်ဗျာမရဘူးနော်အဲ့ချိန်မှာဒီနေ့အာဇနတ်တို့ဒီနေ့ဘန်မောရုံးမှာပလန်နေချတယ်အခုလိုကိုဗစ်ဖြစ်တဲ့အချိန်မှာဆိုပြီးတော့မှဘလုံမျိုးအွန်လိုင်းပေါ်ကလူတွေကိုယုံကြည်မှုပေးလို့ရမလဲဆိုပြီးတော့မှအကောင်းဆုံးစီစဉ်တယ်အဲ့တော့ World Home Project ဆိုပြီးတော့မှအိမ်မှာနေရင်းနဲ့မှအခွင့်အလမ်းရှာလို့ရတယ်ဆိုပြီးတော့မှစပြီးတော့မှအဲ့ချိန်မှာအာဇနတ်တို့ရဲ့စပြီးတော့မှတည်ထောင်တဲ့အချိန်မှာဒီလို World Home Project ဒီနေ့နားထောင်နေတဲ့ဂလူထဲမှာဆိုရင်မဆုလိုင်ဝင်းကိုတိုင်ပထမအုပ်ဆုံးစပြီးတင်ပြပေးတယ်ခင်ဗျာအဲ့တော့ဆိုလူဦးရေ36ယောက်ပဲရှိတယ်ဝန်သားထောင်တဲ့သူ36ယောက်ပဲရှိပါတယ်အဲ့ဒီရန်ကနေစပြီးတော့မှဒီ World Project ကိုစပြီးတည်ထောင်တယ်ကျွန်တော်ကိုယ်တိုင်ကလည်းယုံကြည်မှုအပြည့်အဝနဲ့ဒီနေ့ World Project မှာသာပြောချင်တာအဲ့တော့ကလေဒါပေမဲ့ယာသူကဘရောင်းယာသူပဲရှိတယ်ပေးပြောလားမပေးပြောသေးဘူးเนาะအရန်ကမှပါဝင်ချင်တယ်ဒါပေမဲ့စူးစမ်းချင်တဲ့စိတ်တွေဖြစ်တယ်ကျွန်တော်တို့ဒီလိုကျွန်တော်အလုတ်ပြုတ်တဲ့အချိန်မှာကျွန်တော်လုံးဝအလုတ်ထက်မရှာဘူးခနာ World of Project ဒီကြောက်ရောပြီးရင်ကျွန်တော်ရဲ့နီးပြဖြစ်တဲ့မဆုလိုင်ဝင်းတို့အိမ်မှာဆိုလဲတော့သွားပြီးတော့တတိုင်ပင်နဲ့အမြဲတမ်းသွားပြီးဆွေးနွေးတယ်ရုံးမှာဆိုလဲဒါမက်ရမင်းတို့ရှိတယ်ဆိုမက်ရမင်းတို့နဲ့အမြဲတမ်းတိုင်ပင်ဆွေးနွေးတယ်ခင်ဗျကျွန်တော်ဒီနေ့ဘာကြောင့်မို့နေ့စားလောက်ကအပီးပိုင်ရုံးထွက်ခဲ့တယ်လဲ2020 4လပိုင်း6ရက်နေ့အဲ့ဒီတည်းကနေ့စားလောက်ထွက်ခဲ့တာယနေ့ချိန်ထိပဲခင်ဗျစာဘီထွက်ကလေးက
ငါဘယ်တော့မှနေစားလို့ကိုပြန်မလုပ်တော့ဘူးဆိုတဲ့စိတ်နဲ့အနောက်ကိုဘယ်တော့မှပြန်မလဲကြည့်ဘူးဆိုတဲ့စိတ်အရှိကိုတက်တက်မတ်မတ်ရအောင်သွားမယ်ဆိုပြီးတော့မှကျွန်တော်ဘာလုပ်ရမလဲကျွန်တော်ကိုလှုပ်ဆောင်ချက်တာသင်ပေးပါဆိုပြီးတော့မဆုတိုင်ဝင်လို့နဲ့အကောင်းဆုံးအမြဲတမ်းသွားပြီးတိုင်ပင်ခဲ့တယ်ခင်ဗျာအဲ့လိုသွားခဲ့လို့လည်းဒီနေ့ကျွန်တော်ဒီအရှိကိုတက်တက်မတ်မတ်နဲ့ရအောင်သွားမယ်ရအောင်လုပ်မယ်ဆိုပြီးတော့မှကျွန်တော်ဒီနေ့စူးစမ်းတယ်စူးစမ်းအချိန်မှာဆိုကျွန်တော်တလောက်ကို2000ပတ်ဆိုပြီးတော့မှ2020 9လပိုင်းမှာ10ပါးရသူကိုတက်ခဲ့တယ်ခင်ဗျပတ်စံ1000နဲ့မှ9000ကျော်ရတယ်10ပါးရသူအဲ့တော့တကယ်ကိုမှစူးစမ်းခဲ့တယ်လှုပ်ခဲ့တယ်ခင်ဗျမိတ်ဆွေတို့ရေဘရောင်းရသူကနေ10ပါးရသူတက်ဖို့အတွက်ဆိုတာပုံမှန်လုံးနေုံနဲ့ရလားပြင်းပြင်းပြပြလုံးမရတယ်ဘရောင်းရသူကရပြီ10ပါးရသူထက်တတ်ဖို့တော့ဆိုတာကိုယ့်ရဲ့လုံဆောင်ချက်ကိုယ့်ရဲ့ယုံကြည်မှုကိုယ့်ရဲ့စိတ်ခွန်အားတွေဟာပြင်းနေလို့ရလားစိတ်ထဲချနေလို့ရလားမရဘူးဟုတ်လားမတင်ယူဘဲနဲ့ရောရလားမရဘူးနီးပြားတွေနဲ့မတိုင်ပင်နဲ့ပဲရောရလားမရဘူးကိုကချန်ပီယံမှမဟုတ်တာမိဘကမွေးကလေးကနှောက်မားကတ်တင်ကျွမ်းကျင်ခဲ့တာမဟုတ်ဘူးလေကိုမလုပ်ဘူးတဲ့အရာကိုလုပ်ဖို့တော့ဆိုတာကျွန်တော်တို့အတွက်စိတ်ထဲခွန်အားတွေအများကြီးလိုတယ်စူးစမ်းမှုတွေအများကြီးလိုတယ်။ဒေါင်းလိုင်းတွေကိုလက်တွဲခေါ်ဖို့တော့ကိုကိုတိုင်ကစီးပွားရေးတွေးခေါ်ကောင်းတွေအများကြီးမွေးရတယ်။ဒါမို့ကျွန်တော်ဆဲပါရသူရအောင်စူးစမ်းရပြီးတော့ယူခဲ့တယ်။အဲရနေပြီးတော့ကျွန်တော်6လပိုင်းမှာကျွန်တော်တခါတယ်စူးစမ်းမယ်ဆိုပြီး9ရသူယူမယ်ဆိုပြီးတော့တလထဲမှာ9ရသူနဲ့ပလက်တီနမ်ကိုတလထဲမှာဇက်တိုက်ရသူနှစ်ခုရခဲ့တာဖြစ်ပါလေခင်ဗျာ။မိတ်ဆွေတို့ရတယ်ဆိုတာလွယ်လွယ်လေးနဲ့ရတယ်ဆိုတာဖြစ်နိုင်ပါမလား။လူတယောက်ရဲ့စူးစမ်းအားထုတ်မှုဆိုတာဒီနေ့ကျွန်တော်တို့ပော့ပော့လေးတသေးတော့မရဘူးကျွန်တော်ရဲ့စိတ်ထဲမှာမိတ်ဆွေတို့အရှိကိုတက်တဲ့ပဲကြည်တာမိတ်ဆွေတို့ကဘာပေါ်မှာအာဇာနည်မြင်းကိုတွေ့ဖူးလိမ့်မယ်အာဇာနည်မြင်းတွေဟာပြေးပြီးဆိုရင်အနောက်ကိုလှဲကြည့်ကိုထုံးစံရှိလားတက်တဲ့ပဲသွားတာအရှိကိုပဲကြည်တာအရှိရဲ့ပန်းတိုင်ပြင့်မှတ်ကိုပဲတက်တဲ့သွားတာကျွန်တော်လည်းအဲ့တိုင်းပဲတက်တဲ့ပဲသွားတာအဲ့လမှာ900သူပဲစူးစမ်းတာပဲဒါပေမဲ့ platinum ရသူကိုတက်ခဲ့တာဖြစ်တယ်လူတိုင်းလုံးလုံးရတယ်ခင်ဗျလူတိုင်းစူးစမ်းလို့ရတယ်စူးစမ်းခဲ့တယ်ညီပြားလည်းကျွန်တော်အမြဲတမ်းအားပေးတယ်သုံးအားပေးတယ်ဒီထဲမှာနားထောင်တဲ့သူလည်းလုံးလို့ရတယ်ကျွန်တော်ဒီနေ့နောက်လာမှာပလက်တီနမ်ဖြစ်ပြီဆိုတဲ့အချိန်မှာကျွန်တော်တို့အဓိကအရေးကြီးဆုံးကဘာလဲကျူဆောင်ဖြစ်ဖို့လိုတယ်ပလိနေရသူဖြစ်ပြီးလို့ရှိရင်ကျူဆောင်မိဖို့တော့မလိုအပ်ဘူးလားလိုအပ်ပါတယ်လူတိုင်းလူတိုင်းမှာအဲ့တော့ကျွန်တော်ကိုယ်တိုင်ပလက်တီနမ်ကျူဆောင်ထပ်ပြီးတော့ဖိုက်မယ်ဆိုပြီး9လပိုင်းမှာစူးစမ်းတယ်စူးစမ်းတဲ့အချိန်မှာရအောင်တိုင်ပင်တယ်အကောင်းဆုံးလုပ်တယ်အကောင်းဆုံးအသင်းဖွဲ့ကိုလက်သွဲခေါ်တယ်အဲ့ဒီအချိန်မှာကျွန်တော်နောက်လာမှာဆိုရင်ပလဲရသူနဲ့လူပီးကို9လပိုင်းမှာတလထဲမှာရသူဇက်တိုက်တက်ယူခဲ့တယ်ခင်ဗျာတလထဲယူခဲ့တာအဲ့လိုယူခဲ့တယ်ဆိုတာကျွန်တော်တို့ဒီနေ့စိတ်ဓာတ်တွေဟာပျော့ညံ့နေလို့ရပါမလားမရပါဘူးစဉ်းစားကြည့်မိတ်ဆွေတို့တလောက်ကို9000ကနေတသိန်းဘက်ပြောင်းဖို့အတွက်ဆိုတာလှုပ်ဆောင်ချက်ပြောင်းနေုံနဲ့မရအောင်အသွေးခေါ်တွေပါလိုက်ပြောင်းရတယ်ပေယူမှုတွေလည်းပြောင်းရတယ်ခေါင်းဆောင်ရည်သွေးတွေလည်းမြင့်တင်ရတယ်ဘယ်ရမှမသိဘူးဆိုရင်ရပါမလားကိုယ်ဒါမေးလည်းမသိဘူးဒါမေးလည်းမသိကိုရည်ချင်းကိုကိုနှိမ့်ချတာရနိုင်ပါမလားခင်ဗျမရနိုင်ဘူးအဲ့တော့ကျွန်တော်ဒီနေ့အသွေးခေါ်တွေလည်းပြောင်းရတယ်လုံဆောင်ချက်တွေလည်းပြောင်းရတယ်ထောင်းလိုင်းတွေကိုလက်တွဲခေါ်တဲ့ပုံစံမှာလည်းပြောင်းရတယ်ကျွန်တော်ဒီနေ့ခုနလပိုင်းမှာဆိုပတ်စံ3000နဲ့1000နဲ့9000ဘက်ထိရခဲ့တယ်ခင်ဗျ3000ကျော်အဲ့တော့ဆက်ဆက်သမောမှာတကယ်ကိုလုံးရင်လူတိုင်းပေးတယ်လူတိုင်းကိုလည်းရတယ်အဲ့တော့ကျွန်တော်နောက်စူးစမ်းမယ်ဆိုတဲ့စိတ်ကတော့ရှိတယ်ဒါပေမဲ့ကိုကိုကိုတော့ဆက်ဆက်စမောမှာအကောင်းဆုံးစူးစမ်းမယ်ဆိုတဲ့စိတ်ပဲမိဘတွေကိုကိုပေးချင်ဆိုတဲ့စိတ်ပဲကျွန်တော်နေ့စားလောက်ကထွက်လာကလေးကကိုကျွန်တော်ဒီနေ့ပြောရမယ်ဆိုရင်မြင်းကိုဂျိုတက်ပေးလိုက်တယ်လို့ပဲလုံးဝပုံမှန်မြင်းကဂျိုရှိလားမရှိဘူးအဲ့တော့မြင်းကိုဂျိုတက်တယ်လို့ပဲလက်ကုံစူးစမ်းတာအပြတ်သက်စူးစမ်းတာအပြတ်သက်ရအောင်လုပ်တာဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ဒီနေ့အိတ်ကနေပြီးတော့ဆက်ပြီးတော့စူးစမ်းလာဆိုရင်နောက်လာမှာဆိုရင်တော့ Sapphire တလောက်ကိုတပိန်ခွဲပန်းနဲ့ထပ်ပြီးတော့ရခဲ့တာဖြစ်ပါတယ်အဲ့ဒီလာမှာလည်းကျွန်တော်ကယာသူ20ယူဖို့ပဲဒါပေမဲ့မရခဲ့ဘူးเนาะ Amelody ထပ်သက်ချင်တာမရခဲ့ပါဘူးဒါပေမဲ့ဒီမှာ Sapphire ယာသူဆိုပေမဲ့
ကျွန်တော်ဒီနေ့အေးလာမှာပတ်စံ2-3ချော်ဒီရခဲ့တယ်ခင်ဗျာမိတ်ဆွေတို့ဘန်းကွေ2-3ချော်ဒီရခဲ့ပါတယ်အဲ့တော့လူတိုင်းစူးစမ်းလို့ရတယ်အဲ့ဒီအချိန်မှာကျွန်တော်တို့ဒီနေ့ပြင်းပြတဲ့စိတ်တွေကကိုယ့်ရဲ့မိဘအတွက်ရောအပ်လိုင်းအတွက်ရောနှီးပြားတွေအတွက်ရောတကယ်စူးစမ်းချင်တဲ့စိတ်တကယ်သူတို့တွေကိုငါယေရှုတင်လိုက်တာဆိုတဲ့အရာတွေဟိုဒီနေ့ငါပါဇက်နဲ့ယေရှုမတင်ဘူးတကယ်ရင်ပတ်နဲ့ယေရှုတင်မယ်ဆိုတဲ့စိတ်နဲ့အပြတ်တက်ကျွန်တော်စူးစမ်းပါတယ်စူးစမ်းတဲ့အချိန်မှာကျွန်တော်ဒီနေ့နောက်လာမှာဆိုကျွန်တော်တကယ်အမလော့ရာသူရအောင်ယူမယ်ဆိုပြီးတော့မှအစွမ်းကုန်စူးစမ်းတဲ့အချိန်မှာ2026လပိုင်းမှာပဲဒိုင်းမွန်ဆိုပြီးတလောက်ကို3သိန်းပတ်နဲ့ရရှိခဲ့တာဖြစ်ပါတယ်မိတ်ဆွေတို့ကျွန်တော်အဲ့လိုမျိုးဒိုင်းမွန်ရတဲ့အချိန်မှာဆိုရင်တကယ်ကိုယေရှုတင်ပါတယ်ကျွန်တော်ရဲ့ upline ကိုရောကျွန်တော်ရဲ့နှီးပြကိုရောကျွန်တော်တကယ်ယေရှုတင်တယ်ကျေးဇူးများရတဲ့ပါလေရေးတိုက်ပြီလို့တကယ်ပေါ်မှာကျွန်တော်ဒီလိုဒိုင်းမွန်ရတဲ့အချိန်မှာဆိုရင်စိတ်ထဲမှာလုံးဝမထင်ထားဘူးစဉ်းစားကြည့်မိတ်ဆွေတို့2019 6လပိုင်းမှာအသင်းဝင်တယ်2020 6လပိုင်းမှာဒိုင်းမွန်ဖြစ်မယ်ဘာလို့ယုံမလဲဘာလို့မယုံဘူးနော်တစ်နှစ်ထဲမှာဒိုင်းမွန်ဖြစ်တာလုံးဝမယုံထားဘူးဒါပေမဲ့တကယ်လို့ရင်ဘဝဟာတကယ်ပြောင်းလဲသွားတယ်ဆိုတာကိုတကယ်မြင်လာတယ်ကျွန်တော်အရန်ကျေးဇူးတင်ပါတယ်ဒါကျွန်တော်ဒိုင်းမွန်ဖြစ်တဲ့ညပေါ့နော်ဒါယုံရဲ့ဒီဘန်ဘုံယုံရဲ့အနောက်မှာပဲနော်ဒါနီးပြမတ်ဆယ်နဲ့စကားပြောတယ်အဲ့တော့နော်စကားပြောတယ်အဲ့တော့ဒိုင်းမွန်ဖြစ်သွားပြီဆိုတော့အာကိုဟန်ဝင်းအောင်ပုံဒါကြောင့်ထည့်ထားလဲဆိုတော့ကိုဟန်ဝင်းအောင်တကယ်ကျေးဇူးတင်ပါတယ်တကယ်ဆိုအေးလာမှာကျွန်တော်နေမယ်ဆိုရင်ဒိုင်းမွန်ဖြစ်လာဖို့အတွက်ဖြစ်လာမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့ဒိုင်းမွန်ဖြစ်ဖို့အတွက်သုံးရက်ပဲလို့တော့တယ်ပီဝီတသိန်းလို့သေးတယ်အားများတဲ့ဘက်မှာပီဝီကတသန်းကျော်တသန်းနဲ့၅သိန်းလောက်ပီဝီတက်နေပြီအားများတဲ့ဘက်မှာအားနည်းတဲ့ဘက်မှာပီဝီ3သိန်းပဲတက်သေးတယ်အေးချိန်မှာသုံးရက်လို့မှာပီဝီတသိန်းလို့သေးတယ်အဲ့တော့ကျွန်တော်ကရပြီကိုဟန်ဝင်းအောင်ရေကျွန်တော်ရဲ့ခဏရာသူပုံတွေကိုကိုဟန်ဝင်းအောင်ကအမြဲတမ်းလှုပ်ပေးတယ်ကျွန်တော်ဓာတ်ပုံလေးကျွန်တော်ရဲ့ရာသူလှလှလေးဆိုသူအမြဲလှုပ်ပေးတယ်အဲ့တော့ကိုအောင်ရောင်ရေကျွန်တော်ကိုလို့အမလော့ရာသူပုံကြော်ညာပေးပါလို့ပြောတဲ့အချိန်မှာမကြော်ညာပေးဘူးတဲ့ဒိုင်းမွန်ရမှကြော်ညာပေးမယ်ပဲ။ तू ကကိုယ်ကိုအဲ့လိုကလိကလိလက်လောက်တာ။အဲ့တော့ PV ကတသိန်းတောင်လို့သေးတယ်ဘယ်လိုရှာမလဲပေါ့။အဲ့တော့မရဘူးတဲ့ပလန်ပြန်ချနှုတ်ဝက်ကိုစစ်ချအကုန်ပြန်လို့ဆိုအဲ့ဒီ3ရက်တွင်ထဲမှာဒီနေ့3အားပေါ့နီးပြရဲ့3အားရောကိုဟန်ဝင်းအောင်ရဲ့ဒီနေ့သူ့ရဲ့3အားတွေရောဒီနေ့ကျွန်တော်ဒီနေ့ဒိုင်းမွန်ရခဲ့တာဖြစ်ပါတယ်။အဲ့ဒီ3ရက်မှာတော့လုံးဝမအိပ်ဘူး။3ရက်လုံးမအိပ်ဘူး PV မတ်ကိုဘယ်နာကဆွဲထုံးလို့ရမယ်ဘဒုစီယာတတ်မလဲဘဒုကိုဆက်တော်ရမယ်လုံးဝမအိပ်ခဲ့ဘူးခင်ဗျတကယ်စူးစမ်းခဲ့တာအဲ့ဒါနဲ့ကျွန်တော်ဒီနေ့တကယ်ယေရှုတင်ပါတယ်ပြီးတော့ကျွန်တော်နောက်လာမှာတခါလဲဒိုင်းမွန်ကျူဆောင်တခါလဲရခဲ့ပါတယ်ခင်ဗျဒိုင်းမွန်နှစ်ချိန်ထပ်ပြီးတော့ယူခဲ့ပါတယ်တကယ်စူးစမ်းခဲ့ရပါတယ်ဆက်ဆက်စုံပေါ်မှာလူတိုင်းစူးစမ်းတဲ့ဆိုမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အဲ့တော့ကျွန်တော်ဒီနေ့2020ဆယ်လပိုင်းမှာဒိုင်းမွန်တခါတည်းကိုရအောင်ဒိုင်းမွန်ကျူဆောင်တခါတည်းတက်ပြီးယူခဲ့ပါတယ်ဒီနေ့ကျွန်တော်လုံးနိုင်တယ်ဆိုလူတိုင်းလုံးလုံးမရဘူးလားဒီစီးပွားရေးမှာလုံးနိုင်တယ်ဒါပေမဲ့ပြင်းပြတဲ့စိတ်နဲ့ရီမှန်းချက်ကြီးနေဖို့လိုပါတယ်ခံစားချက်တွေနဲ့သွားလို့မရပါဘူးကျွန်တော်တို့မှလည်းခံစားချက်တွေရှိပါတယ်စိတ်ဓာတ်ကြစရာရှိပါတယ်ဝမ်းနည်းစရာရှိတယ်ကျွန်တော်တို့လည်းကြောက်ရွံ့မှမဟုတ်တာဟုတ်တာလူသားတွေကလူသားပဲဟုတ်လားအသေးနှလုံးမရှိဘူးလားရှိပါတယ်เนาะအသွေးနဲ့အသားနဲ့တိဆောက်တဲ့လူသားတွေလူသားပဲဒါပေမဲ့ကျွန်တော်တို့ပညာတွေသင်တာဘာလို့ဖို့လဲစူးစမ်းဖို့တော့ဟုတ်လားဟဲ့ဒါကြောင့်မို့ကျွန်တော်တို့သင်ယူပြီးရင်လောက်ရတယ်သင်ပြီးတော့ဘာမှမလုပ်ဘူးဆိုရင်အလုံးမဖြစ်ဘူးမိတ်ဆွေတို့သင်ပြီးလက်တွေ့လောက်ရတယ်ခင်ဗျာဒါကြောင့်မို့ကျွန်တော်ဒီနေ့ဒီတပ်ပေါ်မှာဆိုရင်တော့ success စင်မြင့်ထက်မှာကျွန်တော်ဒီနေ့စူးတက်ယူခဲ့တာဖြစ်ပါတယ်မိတ်ဆွေတို့ရေเนาะအဲ့တော့ကျွန်တော်တို့ဒီနေ့ success စင်ပေါ်မှာစူးတက်ယူတဲ့အချိန်မှာတကယ်ကိုဝမ်းသာပေးသည့်ဖြစ်ရပါတယ်အိမ်မက်နေလိုပဲလူရေအယောက်4000ကျော်ရဲ့ရှေ့မှာအဲ့တော့အချိန်လေး3မိနစ်ကြည့်ပြီး3မိနစ်လောက်ပေးပြီးဗီဒီယိုဖိုင်လေးခဏလောက်ကြည့်ပေးလို့ရပါလားနော်ကျေးဇူးတင်ပါတယ်ဟောဘယ်လိုနေလဲ success ဘွေရလာမဲ့17လပိုင်းမှာရှိပါတယ်တော်မဲ့လူတွေရှိလာခင်ဗျာ success ဘွေဟောအဲ့တော့မိတ်ဆွေတို့နော်တကယ်ကိုမှအောင်မြင်လို့ရတဲ့လူတွေမှာပါပါတယ်လူတိုင်းကျွန်တော်ဆိုရင်အဲ့တော့ဆိုရင်အသက်23နှစ်ပဲရှိသေးတယ်ဒိုင်းမွန်စူးတက်ယူတာနော်အဲ့တော့လူတိုင်းစူးစမ်းလို့ရတယ်ခင်ဗျာဆက်ဆက်ပေါ်မှာအသက်ကြီးတာငယ်တာနဲ့မဆိုင်ပါဘူးအဲ့တော့ဒီနေ့အဲ့လိုမျိုးစူးစမ်းခဲ့တဲ့အချိန်မှာဆိုရင်တကယ်ကဟိုအရန်ပီတိဖြစ်တယ်တကယ်ကကျွန်တော်တို့အတွက်ဘဝမှာအသံပညာ၄တန်းပဲနော်နေထားတဲ့သူကြောက်ဟာဒီလိုမျိုး international ပေါ်စင်မြစ်ပေါ်မှာလူအများရဲ့လက်ခုပ်တန်ဆိုတာတခါမှမကြားခဲ့ဘူးပါဘူးဒါပေမဲ့ဒီနေ့ကျွန်တော်စူးစမ်းခဲ့ပါတယ်စူးစမ်းခဲ့လို့ဒီနေ့ကျွန်တော်တို့ရဲ့ဘဝတစ်ခုတည်းတင်မဟုတ်ဘူးမိမိစူးစမ်းရင်မိမိရဲ့
မိဘအတွက်ဆိုတာရောတခါလည်းမရဘူးလားရပါတယ်ကျွန်တော်ထိုင်းနိုင်ငံကိုစတဲ့တော့ဝါဆိုရင်လေကျွန်တော်ရဲ့အမေနားမပန်တဲ့ငကက်ဟာမြန်မာငွေ3000ကျပ်ပဲတန်3000ကျပ်ပဲတန်ပါတယ်မြန်မာငွေကျွန်တော်အမေလေဒါပေမဲ့ကျွန်တော်အမေတော့ဒီနေ့အရင်တော့ကဒါကျွန်တော်နေခဲ့တဲ့အိမ်မှာအိမ်ဟောင်းပေါ့နော်အခုတော့မရှိတော့ဘူးအခုဆိုအမေကိုအိမ်ကကောင်းနဲ့ထားနိုင်ပါပြီနော်လူတိုင်းမိဘအတွက်ဆိုတဲ့စိတ်နဲ့ထည့်ပြီးစူးစမ်းပါဒါမိဘကျွန်တော်လက်ရှိမြန်မာနိုင်ငံမှာရှိနေတဲ့အိမ်ဖြစ်ပါတယ်မိတ်ဆွေတို့နော်ဘွေတော့မရထားဘူးဒါပေမဲ့ဆက်ဆက်မွေဓာတ်ပုံတွေတော့ကတ်ထားတယ်အမေကနော်အဲ့တော့ဒီနေ့လူတိုင်းစူးစမ်းခွင့်ရှိပါတယ်ဘဝမှာပြောင်းလဲလို့ရပါတယ်အဲ့တော့ကျွန်တော်ရဲ့အမေနဲ့ဗီဒီယိုကောပြောထားတဲ့ပုံတွေပေါ့နော်ဒါတော့အရင်တော့ဆိုရင်ကျွန်တော်ရဲ့အမေကိုဒီနေ့အများကြီးနဲ့မှမပေးနိုင်ပါဘူးဒါပေမဲ့ဆက်ဆက်စပေါ်မှာကျွန်တော်ဒီနေ့အမေအတွက်အိမ်ကကောင်းပေးနိုင်ခဲ့တယ်နေ့စားလုံးမှာတော့တလောက်ကိုမှပတ်စံဘလောက်မှမပို့ပေးနိုင်ခဲ့ဘူးဒီနေ့ဆက်ဆက်စပေါ်လှုပ်တဲ့အချိန်မှာတလောက်ကိုပတ်စံသိန်းရာနဲ့ချီပြီးအမေကိုပို့ပေးနိုင်ခဲ့ပါတယ်အဲ့တော့လူတိုင်းစူးစမ်းလို့ရပါတယ်လူတိုင်းစူးစမ်းခွင့်ရှိပါတယ်အဲ့တော့ကျွန်တော်ထိုင်းစားတတ်တဲ့အချိန်တော့ဆိုကျွန်တော်အမေနဂါဟာခဏပြောလို့ပဲဘလောက်မရှိပပသတိလေးပဲဒါပေမဲ့အမေတော့အခုဆိုရင်ဝယ်ထားပေးနိုင်ပါပြီเนาะတကူလုံးအမေရဲ့အပေါ်မှာဆိုအခုဆိုဒါဆိုဝယ်ထားပေးတာဆိုရင်တော့တစ်ဆယ်သားရှိတယ်เนาะရွှေတစ်ဆယ်သားရှိတယ်အမေတော့ဒါအာဆွဲချိုးတွေရောနဂတ်တွေရောအဲ့တော့မိဘကိုဆင်လို့ရပါတယ်လူတိုင်းကိုသုံးလို့ပုံလာရင်မိဘကိုပေးလို့မရဘူးလားရပါတယ်အဲ့တော့မိမိတယောက်တည်းအတွက်စူးစမ်းမှာလားကိုရဲ့မိဘတွေကိုရောပေးလို့မရဘူးလားပေးလို့ရတယ်စ조사လို့ရတယ်ဒါမို့ကျွန်တော်မှပြင်ပြတဲ့စိတ်ရှိရမယ်ကျွန်တော်တို့ဒါဒီနေ့အခက်ခဲတွေတွေ့လို့နောက်ဆုတ်ခဲ့မယ်ဆိုရင်ဒီနေ့ကျွန်တော်ရဲ့မိဘရောဘဝပြောင်းလဲလာနိုင်ပါမလားပြောင်းလဲလာနိုင်မှာမဟုတ်ဘူးကိုကိုတိုင်ကမိဘကဆင်းဆင်းရဲနဲ့မွေးလာတာပဲသူတို့ခေတ္တကနှုတ်ဝမားကတ်တင်းဆိုတာရှိလို့လားဖုန်းတွေရှိလို့လားတစ်တော့တွေ Facebook တွေမိဘတွေငငယ်တော့ကင်ရှိလို့လားတို့စီမှာမရှိဘူးအဲ့တော့ကိုဒီခေတ်မှာဒီနေ့ခေတ်မှာဟောခင်မိတဲ့လူဖြစ်ရှင်နေဆိုရင်ခင်မိတဲ့အလုပ်ကိုလည်းရွေးချယ်ပြီးလုပ်တတ်ရတယ်မိတ်ဆွေတို့နေသာလကစားလုပ်စားဟိုးဒီဟိုးအရင်ခစ်တရဘိုးဘွားပြည်ပင်ပေါင်ဆက်တရလုပ်ခဲ့တဲ့အလုပ်ဒီနေ့ကိုဒီနေသာလုပ်တွေကိုပဲစူးစမ်းပြီးလုပ်နေသေးတယ်လုပ်နေခဲ့မယ်ဆိုရင်မိမိဟာခစ်အစ်စ်ကိုရောင်းချီနေမယ်ကိုယ့်ရဲ့အသွေးခေါ်ဟာခစ်ဟောင်းအသွေးခေါ်ဖြစ်နေပါလိမ့်မယ်အဲ့တော့ဘာကြောင့်ဒီနေ့ရွေးချယ်ပြီးလုပ်ရလဲဆက်ဆက်မောကိုလူတယောက်မှာဒီနေ့အရန်ရေးကြီးပါတယ်လူတိုင်းစူးစမ်းခွင့်ရှိပါတယ်ကိုယ့်ရဲ့မိဘတွေအတွက်ဆိုတဲ့အရှိကိုရှေ့ပြေးတဲ့စိတ်နဲ့တွေးပါကြိုတင်ပြီးတော့ပြင်ဆင်လို့ရပါတယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့စူးစမ်းခွင့်ရအောင်ဒီနေ့ဆက်ဆက်မောရဲ့ network marketing ဆိုတဲ့နေရာမှာဒီနေ့ကျွန်တော်တို့ဈေးကွက်ထိုးဖောက်ဖြန့်ချီဖို့အတွက်အဓိကကြားတဲ့အရာတွေများစွာရှိပါတယ်ဒါကတော့ဒီနေ့ကျွန်တော်ဆက်ဆက်စပေါ်မှာအလဲခီးသွားခဲ့ရတဲ့ပုံဖြစ်ပါတယ်အပေါ်ကတော့အများကြီးပါဒီအရဆိုတော့ကျွန်တော်ဒါစင်ကာပူနိုင်ငံသွားတော့ကဒါပြီးခဲ့တဲ့ကပီသွားတော့ပေါ့ခရီးစဉ်အားဆိုဆက်ဆက်မောကလိုက်ပို့ပေးတာ၁၀ချိန်ထက်မကသွားခဲ့ပြီးသွားပြီခင်ဗျာမိတ်ဆွေတို့ပတ်စံပေးစရာမလိုပါဘူးကုမ္ပဏီကစီစဉ်ပေးတဲ့ free ပို့ပေးတဲ့အရာဖြစ်ပါတယ်ဒီဓာတ်ပုံဆိုတာတော့တင်းမောဒီဒီပုံဆိုတင်းမော16ထပ်ပုံမှာရိုက်ထားတဲ့ဓာတ်ပုံဖြစ်ပါတယ်နော်အဲ့တော့ပုံတွေကတော့အများကြီးပဲဒါတင်းမောထဲမှာရိုက်ထားတဲ့ပုံတွေဖြစ်တယ်ဒါတော့ကပီကျွန်းသွားလုံးရိုက်ထားလာအဲ့တော့ဓာတ်ပုံတွေတော်တော်များရှိပါတယ်အဲ့တော့တကယ်သွားရောက်လေပတ်ခွင့်ရတယ်လူတိုင်းစူးစမ်းလို့ရတယ်ပတ်စံတစ်ခုတည်းပေးတာလားဆက်ဆက်မောကမဟုတ်ပါဘူးကျွန်တော်တို့ကများစွာရှိပါတယ်ပေးတဲ့ຢာတွေများစွာရှိပါတယ်ပတ်စံများများရအောင်စူးစမ်းရင်အလေခီးများများသွားခွင့်ရမယ်ခဏကဈေးကွက်ပလန်အဆုံးတက်မှာဒီနှစ်တည်းမှာဘယ်နိုင်ငံလဲတရုတ်နိုင်ငံလူတိုင်းသွားလို့မရဘူးလားသွားလို့ရပါတယ်လူတိုင်းစူးစမ်းခွင့်ရှိတယ်အဲ့တော့ကျွန်တော်တို့မှဒီနေ့ခဏပြောခဲ့လို့ပဲ network marketing မှာကျွန်တော်တို့အဓိကဈေးကွက်ကျွန်တော်တို့ထိုးဖောက်ဖြန့်ချီရန်လွယ်အောင်အဓိကပစ္စည်းရဲ့ရည်သွေးကောင်းမှုအတွက်မလိုအပ်ဘူးလားလိုအပ်ပါတယ်ဒါကြောင့်မို့ company ပိုင်ရှင်ကိုအရန်ကျေးဇူးတင်ပါတယ်ခွန်မော်ကိုဒေါက်တာဆက်ထွေကပစ္စည်းရဲ့ရည်သွေးတွေကိုကောင်းကောင်းဒီနေ့ထုတ်လုပ်ထားပေးနိုင်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဈေးကွက်ထိုးဖောက်တဲ့သူတွေအတွက်မျက်နှာငယ်စရာလိုလားဆက်ဆက်စမောရဲ့ brand ဆိုတာနဲ့ဒီနေ့ကျွန်တော်တို့အရည်သွေးရမကောင်းနေဘူးလားရောင်းချတဲ့နေရာမှာလွဲတယ်ဖြန့်ချီတဲ့နေရာမှာလွဲတယ်အခုဆိုရင်ဆက်ဆက်မော်ရဲ့ကုမ္ပဏီပိုင်ရှင်ဒေါက်တာဆက်ထွေတယောက်တည်းမဟုတ်ပါဘူးဒီဘက်မှာနတ်သမား2ယောက်နဲ့နောက်ထပ်ဆရာဝန်4ဦးပါဆက်ဆက်မော်ရဲ့ plotter ပစ္စည်းတွေကိုဒီနေ့စုစုပေါင်း9ယောက်ကစမ်းတက်ပြီးတော့ထုတ်လုပ်ပေးနေတာဖြစ်ပါတယ်အခုဆိုရင်မိတ်ဆွေတို့ပို့ပြီးတော့ယုံကြည်စိတ်ချတော့လားရပါတယ်ပို့ပြီးတော့ယုံကြည်စိတ်ချစွာသုံးစွဲလို့ရတယ်ပို့ပြီးတော့မှကောင်းတဲ့ရည်သွေးတွေဖြစ်လာပါတယ်ဆက်ဆက်မော်မှာဆိုဒီလက်ရှိမှာဆိုလဲတို့ရုံးခွဲတွေများစွာ
နော်ရှိနေပါတယ်ခဏကုမ္ပဏီမှာပြောလို့ပဲကျွန်တော်တို့ဆက်ဆက်မောမှာလောရတာအရင်ဒီနဲ့နဲ့နဲ့လူတိုင်းစီးပွားရေးကိုလွယ်လွယ်ကူလုပ်လို့ရတယ်လက်ရှိမှာထိုင်းမြန်မာလာအိုကမ္ဘောဒီးယားမလေးရှားစင်ကာပူ BNN ဖိလစ်ပိုင်ဆိုပြီးဒီနေ့ဖွင့်လင့်ထားတဲ့နိုင်ငံပေါင်း၈နိုင်ငံမှာရုံးဝယ်ပေါင်းများစွာ30ကျော်ရှိနေပြီဒီနှစ်မှာမိတ်ဆွေတို့ရေဒီနေ့နောက်ထပ်အင်ဒိုနီးရှားနိုင်ငံမှာဒီ2024မှာနောက်ထပ်တနိုင်ငံထပ်ပြီးတော့ချဲ့အောင်မှာဖြစ်ပါတယ်မိတ်ဆွေတို့အဲ့တော့ဆက်ဆက်သမောကုမ္ပဏီပိုင်ရှင်တွေဟာသူတို့တွေဟာမိတ်ဆွေတို့အများရဲ့အရှိကိုမသွင်းနေဘူးလားကျွန်တော်တို့ရွေးချယ်တဲ့ကုမ္ပဏီကမကောင်းဘူးလားမိတ်ဆွေတို့စူးစမ်းရတာမတန်ဘူးလားပြန်နေကုမ္ပဏီတွေဟာဒီနေ့ international ဒီနေ့ဖြန့်ချီချဲထွင်နေတဲ့အချိန်မှာကျွန်တော်တို့ကကုမ္ပဏီပိုင်ရှင်တွေကမွေးရင်သူတို့ရဲ့သားသမီးရွယ်တွေထဲမှာပါတယ်နော်ဒါဆိုကျွန်တော်ပို့ပြီးတော့ကုမ္ပဏီပိုင်ရှင်တွေကိုချစ်တဲ့စိတ်နဲ့တို့ရဲ့ဖခင်တို့ရဲ့အဖေတွေလိုပဲချစ်တဲ့စိတ်နဲ့စူးစမ်းလို့မရဘူးလားစူးစမ်းလို့ရတယ်ဒါပေမဲ့လူတိုင်းလူတိုင်းစူးစမ်းခွင့်ရှိပါတယ်မိတ်ဆွေတို့အားလုံးတွေနဲ့ကုမ္ပဏီပိုင်ရှင်တွေဒီနေ့ချဲထွင်ပေးတဲ့ဆိုရင်တို့တွေလည်းထပ်ပြီးတော့ချဲထွင်လို့မရဘူးလားဆက်ဆက်သမောကထိုင်းနိုင်ငံတနိုင်ငံနဲ့လုံလို့ရလားလားမဟုတ်ပါဘူးနိုင်ငံတိုင်းမှာမရှိနေဘူးလားနိုင်ငံသားကလူတွေကိုမိတ်ဆက်လို့မရဘူးလားရပါတယ်ဒါကြောင့်မို့ဒီနေ့တကယ်စူးစမ်းရင်လူတိုင်းအောင်မြင်ခွင့်တွေရှိပါတယ်တစ်ခုကံကောင်းတာကကျွန်တော်တို့စူးစမ်းတဲ့အချိန်တော့ဒိုင်းမွန်ဖြစ်တဲ့အချိန်တော့ဆိုရင်ပါစပို့စာအုပ်ရှိမှအပင်ဝင်လို့ရတယ်ခင်ဗျာမှတ်ပုံတင်နေဆိုဂလူတွေကအကုန်ပြန်ထုတ်ပြရတယ်ကျွန်တော်တို့အဲ့ဒါတော့မှကျွန်တော်တို့ဒိုင်းမွန်ဖြစ်အောင်စ조사လို့ရတယ်ဒီနေ့မိတ်ဆွေတို့မှတ်ပုံတင်လေးတစ်ချက်ရှိုံနဲ့ဆက်ဆက်ပေါ်မှာအပင်ဝင်လို့မရဘူးလားဒီနေ့ဟာပို့ပြီးတော့မလွယ်ဘူးလားကျွန်တော်တို့조사တဲ့အချိန်တော့နိုင်ငံပေါင်းဟာ9နိုင်ငံပဲရှိတယ်အခုဆိုဒီနေ့ဆို6နိုင်ငံတော့ချဲထွင်တော့မယ်မိတ်ဆွေတို့ပို့တော့ကံမကောင်းဘူးလားဟုတ်လားပို့ပြီးခွင့်လန်းနေမကောင်းဘူးလားပေါ်ပြီးတော့ကောင်းလာတယ်ကုမ္ပဏီကအခွင့်အရေးတွေများစွာပေးလာတဲ့ခေတ်မှာမိတ်ဆွေတို့ပို့ပြီးစူးစမ်းခွင့်အခွင့်အရေးတွေပို့ပြီးတော့မှကောင်းပါတယ်ဒါကြောင့်မို့ဒီနေ့ကျွန်တော်နောက်ဆုံးအနေနဲ့ပြောချင်တာကတော့ဆက်ဆက်ပေါ်မှာဒီနေ့ကျွန်တော်အောင်မြင်ခဲ့တာဒီဒီနေ့ SLA ဆိုတဲ့3456နီးစနစ်ကိုဒီနေ့သိနားလေသဘောပေါက်ပြီးအလုပ်ရဲ့သဘောတရားကိုကျွမ်းကျင်နေစေတီသင်ယူခဲ့လို့ဖြစ်ပါတယ်ဒီနေ့လူသက်လေးဆိုတော့နားလေအောင်မှမဟုတ်ဘူးမိတ်ဆွေတို့ဒါပေမဲ့ဆက်ဆက်မောမှာရှယ်ယာပိတ်ပြီးတဲ့ဒူတိုင်းဒီရောက်ကိုပဲလောက်ရတာဖြစ်ပါတယ်3ချက်စားတင်4ချက်တင်ယူ5ချက်ရှာဖွေ6ချက်ခေါင်းဆောင်ဆိုတဲ့နီးစနစ်ဟာဆက်ဆက်မောကုမ္ပဏီမှာဘလို့လူမျိုးမဆိုအရှင်းရောက်လာလာအနောက်ရောက်လာလာဒီလောက်ရဲ့သဘောတရားကိုကျွမ်းကျင်ပြီးတကယ်နားလေတဲ့ဒူတိုင်းဒီနေ့ဆက်ဆက်မောမှာအမြန်အစံဒိုင်းမွန်ဖြစ်နိုင်ပါတယ်ဒီရောက်ကိုဒါမိတ်ဆွေတို့ဒီနေ့ကောင်းထဲမှာထက်ပြီးအာယုံဆိုင်ပြီးလေးလာပြီးလက်တွေ့လောက်ပြီးကိုယ့်ရဲ့အသင်းဘွဲတွေကိုလက်တွေ့ခေါ်ပါနီးစနစ်ထဲမှာသင်တန်းခန်းသားတွေအကုန်ရှိတယ်အကုန်ပါတယ်မိတ်ဆွေတို့စတန်အမှာသင်ပေးတဲ့ຢာတွေပြန်ပြီးတော့လေးလာပါကျွန်တော်နီးပြမဆုလိုက်ဝင်းရဲ့ YouTube Channel မှာဆိုလဲတဖိုင်ချင်းစီအသေးစိတ်သင်ပြပေးထားတာတွေရှိပါတယ်ပြန်ပြီးတော့သင်ယူကြည့်လို့ရပါတယ်ခင်ဗျာဒါကြောင့်မို့အားလုံးကိုပြောချင်တယ်မိတ်ဆွေတို့အောင်မြင်ဖို့အတွက်မိမိမိတ်ဆက်ထားပေးတဲ့ Upline တစ်ယောက်တည်းကူညီတင်ပြပေးတာမဟုတ်ပါဘူးဆက်ဆက်စမောမှာစူးစမ်းနေတဲ့ဒူတိုင်းကိုဆက်ဆက်စမောမှာအောင်မြင်တဲ့ဒူတိုင်းကအကုန်လုံးကိုလက်တွဲပြီးတော့အောင်မြင်အောင်လက်တွဲခေါ်ပေးနေတဲ့စာကိုရဲရဲကြီးယုံယုံကြည်တဲ့မိတ်ဆွေတို့စူးစမ်းဖြစ်ပါလို့ပြောရင်းနဲ့ဒီနေ့ရဲ့အားပေးစကားအစီအစဉ်ဒီမှာပဲဆုံးသက်ချင်ပါတယ်မိတ်ဆွေတင်ပွားစီတို့ကိုရဲချင်းတီထိုးပေါဖို့ဒါလူတိုင်းအတွက်ခွင့်ရေးတစ်ခုနောက်ကနေတဲ့ကဘာတဲ့ခက်ခဲသောဘဝတို့စီMet with again your Kevin Youji jet to Jima jet to Mita su de ku ga ba mie de ku ga success more success more Do tan tan me mien de tan me so success more success more Need to me so zero my hero Everyone can be zero to hero